Okay, welcome back. The episode 6 of the Turtle Trading book study ပေါ့နော်ဒီနေ့ကဒီ chapter ကဘာလဲဆိုလို့ရှိရင် chapter ဘယ်လောက်ဖြစ်မလဲ chapter 4 chapter 4 the philosophy เนาะဒီ market ကိုဘယ်လို approach လုပ်တယ်လဲသူတို့ဘယ်လိုအတွေးခေါ်တွေလုပ်တယ်လဲအရင်ရေးကြည့်ပါเนาะဒါအရေးကြီးဆုံးအခန်းကဏ္ဍတစ်ခုအဖြစ်ပါဝင်တယ်ဒီနောက်ပိုင်းဟာတွေအကုန်လုံးကတကယ်အရင်ရေးကြည့်မဲ့ဟာတွေကြီးပဲကျွန်တော် YouTube က comment တွေလည်းတွေ့တယ်ဒီ Facebook ကcomment တွေမှာလည်းတချို့သူတွေရှေ့ပြီးခဲ့တဲ့ episode ကအဖြေပေးထားတဲ့ဟာလေးလေမိကွန်းတွေကိုအဖြေပေးထားတဲ့ဟာလေးကျွန်တော်တွေ့တယ်အဲ့တော့အကုန်လုံးစိတ်ဝင်စားကြတယ်ဆိုတော့ကျွန်တော်လည်းစာပြန်ဖတ်ဖြစ်တယ်เนาะအဲ့တော့စာဖတ်ပရိသတ်တွေလည်းဒီဟာလေ့လာခွင့်ရတယ်ဆိုတော့အရင်ကောင်းတယ်เนาะအဲ့တော့ဆက်အောင်ဒီနေ့ကဘာအကြောင်းလဲဆိုလို့ရှိရင်သူတို့ the philosophy เนาะဒီ classroom ထဲမှာသင်တဲ့အကြောင်းတွေစပြီးတော့ပြောတယ်ဘာလေးနဲ့စထားလဲဆိုလို့ရှိရင် Sir Arthur Conan Doyle ရဲ့เนาะ Sherlock Holmes ဇာတ်ကောင်ကိုဝတ္ထုရေးခဲ့တဲ့ Sir Arthur Conan Doyle ရဲ့quote လေးနဲ့စထားတယ်เนาะကျွန်တော်တို့မဖြစ်နိုင်တဲ့အရာတွေကိုအကုန်လုံး eliminate လုပ်လိုက်တယ်ဆိုတော့လုံးဝပယ်ဖျက်လိုက်ပြီဆိုလို့ရှိရင်ကျန်တဲ့ဟာ it must be the truth เนาะအဲ့တော့ Dennis and Aka ဒီနှစ်ယောက်ကသူ့ရဲ့နှစ်ပတ် train 2 weeks of training was heavy เนาะဟိုလွယ်လွယ်အေးအေးဆေးတော့မဟုတ်ဘူးเนาะ very condensed very heavy with scientific method เนาะသိပ္ပံနည်းကျ market ကိုချင့်ကပ်တဲ့နည်းတွေကိုသင်ပေးခဲ့တယ် involves 7 steps ဒီပါဘာတွေလဲ number 1ကဘာလဲဆိုလို့ရှိရင် define the question ကျွန်တော်တို့အတွေးခေါ်လို့တော့မယ်เนาะ market ကို approach လုပ်ပြီဆိုလို့ရှိရင်ကျွန်တော်တို့မေးခွန်းတွေမေးရမယ်ကိုမေးရမှာเนาะမေးခွန်းတွေကဘာမေးခွန်းတွေမေးမလဲ define လုပ်ပါပြီးရင် gather information and resources information တွေကျွန်တော်တို့စုဆောင်းရမယ် resources လို့ခေါ်တဲ့အရင်းအမြစ်တွေစုဆောင်းရမယ်ပြီးရင် form hypothesis ကိုယ့်ရဲ့ယူဆချက်ထင်မြင်ချက်ကိုပုံဖော်ရမယ်ပြီးရင် perform experiment နော်စမ်းသပ်ချက်တွေလုပ်ရမယ် and collect data တွေရလာပြီဆိုလို့ရှိရင်အဲ့ဒီ data တွေဘာလုပ်ရမလဲ analyze the data သုံးသပ်ရအောင်သုံးသပ်ပြီးရင်အဲ့ဒီအရာတွေကိုအဓိပ္ပာယ်ဖွင့်ဆိုရမယ်ကိုရတဲ့ data တွေကသုံးသပ်ပြီးလို့ရှိရင်ဒါဒီဘာအဓိပ္ပာယ်လဲကျွန်တော်တို့အယောင်းဝင်မလုပ်ခင်အရှိမလောက်ရတဲ့ step တွေအများကြီးပဲเนาะဒီမှာသူပြောတဲ့ပုံစံအရဆိုလို့ရှိရင် data တွေကို analyze လုပ်မယ် analyze လုပ်ပြီးဘာလုပ်မလဲ interpret လုပ်အဓိပ္ပာယ်ဖွင့်ဆို and draw conclusion เนาะကောက်နှုတ်ချက်တွေထုတ်မယ်ပြီး publish results เนาะ Richard Dennis and William Eckhart were adamant that the students consider themselves scientists first and traders second ဒါလေးမှတ်ထားပါเนาะကျွန်တော် market ကို approach လုပ်တဲ့အချိန်မှာ trader တယောက်အနေနဲ့ approach မလုပ်ဘဲနဲ့ပထမဆုံးအနေနဲ့ scientist တယောက်လိုပြုမှုအောင်လေ့လာစမ်းသပ်မှုတွေလုပ်ရမယ်เนาะဒီအပေါ်ကဒီအချက်တွေကိုလုပ်ရမယ် trader ဆိုတာနောက်မှာအရင်ဦးဆုံးကြီး market ကို approach လုပ်တဲ့နေရာမှာသိပ္ပံပညာရှင်တယောက်လိုမျိုး approach လုပ်အောင် there had to be a theory and then the numbers could be used to confirm it ကျွန်တော် theory တခုကိုရှိအောင်ပေါ်ဆောင်ရမယ်ပြီးလို့ရှိရင်ကျွန်တော်တို့ကိန်းဂဏန်းနေရာနောက်မှာ the turtles were trained to be trend following traders trend က2မျိုးရှိရ right ကျွန်တော်တို့ up trend လို့ခေါ်တဲ့ဈေးတွေတက်တဲ့ trend ရယ် down trend လို့ခေါ်တဲ့ down trend ပေါ့နော်သူတို့ကဘာလဲ train သူတို့ကိုဘယ်လိုမျိုး train လုပ်ပေးထားလဲ trend following traders တွေဖြစ်အောင် train လုပ်ပေးထားတယ်အဲ့ဒါဘာအဓိပ္ပာယ်လဲဆိုတော့ they need a trend to make money trend following trader ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ market ထဲကပတ်စံရှာဖို့ဆိုလို့ရှိရင် trend တစ်ခုမဟုတ်တစ်ခုလိုတယ် market ကြီးအမြဲတမ်း trending ဖြစ်နေမှာမဟုတ်เนาะသူဈေးတွေကသူ randomly ရွေးရှားနေတာအဲ့ဒီနေရာမှာကျွန်တော်တို့ trend ဖြစ်ပေါ်တဲ့အချိန်ကိုစောင့် trend followers always wait စောင့်တယ် for a market to move then they follow it market ကကျွန်တော်တို့အမြဲတမ်း trade လုပ်လို့ရတဲ့အနေအထားမှာရှိနေတာမဟုတ်အမြဲတမ်း up trend သို့မဟုတ် down trend ဖြစ်နေတာမဟုတ်အဲ့တော့ trend တစ်ခုဖြစ်ပေါ်တဲ့အချိန်ကိုဘာလုပ်ရမလဲ always wait for the market to move အကယ်၍ trend တစ်ခုဖြစ်ပေါ်ပြီဆိုမှအဲ့ဒီ trend ကိုသူတို့ follow လုပ်တယ် capturing the majority of a trend မှာပါရှိတယ် up or down for profit is the goal သူရဲ့ goal ကပါ trend တစ်ခုစဖြစ်ပေါ်ပြီဆိုလို့ရှိရင်အဲ့ဒီ trend က up trend ပဲဖြစ်ဖြစ် down trend ပဲဖြစ်ဖြစ်အဲ့ဒီဟာကိုစီးနှင်းလိုက်ပါပြီဒီကနေပြီး profit ရဖို့ကသူတို့ရဲ့ပန်းနိုင်မယ် Dennis knew the things that worked best were rules ကျွန်တော်တို့ဒီတိုင်းရှောက်ပြီးတော့အဝယ်အရောင်းတွေ order တွေဝင်လို့မရ
သူတို့မှာစီမင်းစည်းကမ်းတွေရှိရမယ်နော် trading strategy တခုမှာစီမင်းစည်းကမ်းဥပဒေသားလေးရှိရမယ် The majority of other things that didn't work were judgments နော်ဟုတ်တယ် rules အတိုင်းလိုက်နာပြီးတော့ trading လုပ်ချင်းသည် judgment တဲ့ပို့ပြီးအများကြီးကောင်းတယ်နော်ဈေးတက်နိုင်တယ်ဈေးကျနိုင်တယ်စသဖြင့်ဒီလိုမျိုးအနာဂတ်ကိုခံမှန်းပြီး trade လုပ်တာမဟုတ်ဘူးသူတို့ trade လုပ်တာဘယ်ပေါ်မှာ trade လုပ်လဲဆို based on rules စီမင်းစည်းကမ်းဥပဒေသားတွေကိုသူတို့ကောင်းလို့ချက်ချတာအဲ့ဒီအတိုင်း trade လုပ်တာဟုတ်ပြီနော် Dennis and Eckhart did not invent trend following သူတို့နှစ်ယောက်စတီထွင်ခဲ့တာမဟုတ်1950ကနေ1980ခုနှစ်တွေတုန်းကအဲ့ဒီတုန်းကထင်ရှားခဲ့တဲ့ trend trader တယောက်ရှိတယ်အဲ့ဒီလူကြီးက Richard Duncan လို့ခေါ်တယ် Duncan was the undisputed father of trend following သူကဒီ trend following strategy ကိုသူအရင်ကျွမ်းတယ်အရင်တော်တယ်ပေါ့ He spoke and wrote profusely on the subject သူအဲ့ဒီအကြောင်းပြောခဲ့ trend တွေအကြောင်းပြောခဲ့တယ်အဲ့ဒီအကြောင်းစာအုပ်တွေလည်းသူရေးခဲ့တယ် He influenced Dennis and Eckhart Dennis နဲ့ Eckhart ကဒီလူကြီးရဲ့လွှမ်းမိုးမှုတွေအများကြီးခံဒီလူကြီးကို inspire ဖြစ်တယ်ပေါ့ and just about every other technically minded trader with a pulse တခြား technical trader တွေလည်းဒီလူကြီးရဲ့လွှမ်းမိုးမှုခံဒီလူကြီးကဒီ Richard Duncan ဆိုတာ trend following trader ကြီးပဲ The trend follower disciplines his thoughts in a strict set of conditions for entering and exiting the market ဒီနေရာလေးမှာခဏဖြတ်လိုက် trend follower trader တယောက်ဒီသူ့ရဲ့ thoughts တွေဘလို့အတွေးခေါ်တွေလုပ်လာခုနအရှိမပြောခဲ့တယ်ဗါလဲ define the question အရင်ရေးကြည့်တယ်နော်ဘလို့အတွေးခေါ်တွေသူလုပ်တယ်လေသူ့ရဲ့အတွေးတွေကိုဘလို့အသွင်ပြောင်းလဲ into a strict set of conditions rules တွေ condition တွေအခြေအနေတွေအဖြစ်အသွင်ပြောင်းလဲဘာလို့ဖို့လဲဘယ်လိုအခြေအနေမျိုးတွေမှာ market ထဲကိုဝင်မလဲဘယ်လိုအခြေအနေမျိုးတွေပေါ်ပေါက်မှာဘယ်လိုစီးမြင်စည်းကမ်းတွေပေါ်ပေါက်မှာ market ထဲကထွက်မလဲဆိုတာကိုသေချာစနစ်တကျပုံဖော်ထား and act အဲ့ဒီအတိုင်းလိုက်လုပ်ရမယ်ဘယ်ပေါ်မှာလဲ on those rules အဲ့ဒီစီးမြင်စည်းကမ်းတွေအတိုင်းလိုက်လုပ်ရမယ်ကိုထင်လို့လားဒီနေ့တော့ကတော်ပြီ market ထဲကငါထွက်လိုက်ပါတော့မယ် profit လည်းနည်းနည်းလောက်တော့ရနေပြီ no အဲ့ဒီ rule တွေအတိုင်းလိုက်နာမယ် Trend traders don't expect to be right every time. Trade တခုဝင်လိုက်တယ်အမြဲတမ်းမှန်တယ်ဝယ်လိုက်လို့ဈေးတက်သွားတယ် profit ရမယ်ဒီလိုမျိုးအမြဲတမ်းမှန်နေတာမျိုးမဟုတ်ဘူးမှန်နေမယ်လို့လည်းသူတို့မမျှော်လင့်ထားဘူးအမှန်တကယ်ဆိုလို့ရှိရင် on individual trades they admit when they are wrong take their losses and move on trade တခုဝင်လိုက်တယ်ထားပါတော့ uptrend တခုမှာကိုကဝင်ဝယ်လိုက်တယ်ဒါပေမဲ့ trend က direction ပြောင်းပြီးတော့ကိုယ့်ရဲ့ opposite direction ကိုရွေ့ရှားသွားပြီးတော့ကိုယ့်ရဲ့ stop loss ကိုထိသွားတယ်ဆိုရင်ထွက်လိုက်တယ် they take their losses ဒါအရင်ကြီး they take their losses ရှုံးသွားခဲ့စီရှိတော့အဲ့ trade ကိုထွက်လိုက်တယ် and move on တော့နောက်ထပ် trend တစ်ခုလိုက်ချင်တော့ဒီ trade က yes it is ဒါကျွန်တော်မှားခဲ့တယ် profitable မဖြစ်ခဲ့ဘူး yes stop loss ကိုထိသွားတယ်ထွက်နောက်ထပ် trend တစ်ခုကျွန်တော်လိုက်ရှာ however ဒါပေမဲ့they do expect to make money over the long run ဒါအရင်ရေးကြည့်တယ်ဒါ traders တွေရဲ့ main ပဲကျွန်တော်တို့ဒီ trade တစ်ခုနှစ်ခုက losses တွေရှိပြီဒါပေမဲ့ကျွန်တော် trade တွေအများကြီးလုပ်ရင်းနဲ့မှာ over the long run ရေးရှင်းမှာအမြတ်ရဖို့ကျွန်တော်ပြောလိုက်တယ်1960မှာ Duncan ကဒီအတွေးခေါ်မျိုးကိုသူဘယ်လိုမျိုး reduce လုပ်ခဲ့လဲဆိုလို့ရှိရင်သူ what he called weekly trading ruleသူရဲ့အပတ်စဉ် trading ဥပဒေသားဆိုပြီးတော့သူပြောခဲ့ The rule was brutally utilitarian when the price moves above the high of 2 previous calendar weeks the optimum number of weeks varies by commodity cover your short positions and buy ပါတယ်ဗျလွန်ခဲ့တဲ့နှစ်ပတ် 2 previous calendar weeks ကနှစ်ပတ်အတွင်းမှာဖြစ်ပေါ်နေတဲ့ price တွေထက်ပိုပြီးတော့မြင့်တဲ့ price ကိုရောက်ခဲ့တယ်ဆိုရင်အကယ်၍ကိုကအဲ့ဒီမှာ short position နဲ့ဝင်ထားရင်အကုန်ပြန်ထွက်ဘာလုပ်မလဲ we are going to buy ထားပါတော့လွန်ခဲ့တဲ့နှစ်ပတ်မှာဈေးကဒီလို range ပြီးမှပဲသွားတယ်ဒါလွန်ခဲ့တဲ့နှစ်ပတ်เนาะဒီ range နဲ့ဒီ range မှာပဲသွားနေတယ်ဒါပေမဲ့အဲ့နှစ်ပတ်အတွင်းမှာကျွန်တော်တို့ when the price moves above the high of the
ဒီလိုမျိုးလေးတက်လိုက်ပြီ above the high လွန်ခဲ့တဲ့နှစ်ပတ်အတွင်းမှာရှိတဲ့ range တဲ့ high ကိုကျော်ပြီးတော့တက်ပြီးဟဲ့ဆိုလို့ရှိရင်ဒါဒီသူဒီ next နောက်ထပ် trend တစ်ခုဖြစ်ပေါ်တော့မယ်လို့သူတို့ယူဆအဲ့လိုဆိုလို့ရှိရင်အကယ်၍ကိုယ်မှာ short position တွေရှိရင်ထွက်ကျွန်တော်တို့ long position စောင့်ဝင်တော့မှာ we're going to start buying ဒီလိုပြောတာ when the price breaks below the low of the two previous calendar weeks liquidate your long position sell short အတူတူပဲအကယ်၍long မရှိဘဲနဲ့ဈေးဒီလွန်ခဲ့တဲ့နှစ်ပတ်အတွင်းမှာဖြစ်ပေါ်ခဲ့တဲ့ low ထက်ပိုပြီးတော့ lower low စပြီးတော့ဖြစ်ပေါ်ခဲ့ပြီဆိုရင်အကယ် long position တွေရှိရင်ထွက်အဲ့ဒီမှာကျွန်တော်ဘာလုပ်မလဲဆိုရင် we are trying to short the market ဒါသူ့ရဲ့ trading system ရဲ့ basic ကိုပြောထားတာ Richard Dennis protege Tom Willis Richard Dennis ရဲ့တပည့်အရင်ခေါက်သူ Tom Willis သူဘာပြောလဲ he said everything known is reflected in the price ကအရေးကြီးဆုံးပဲကျွန်တော်တို့indicator တွေအသုံးပြုတယ်ဆိုတာဒါကျွန်တော်တို့ရဲ့ hypothesis ကိုအနောက်ကနေ back up လုပ်တဲ့အနေနဲ့ပဲသုံးတာ indicator တွေဒီဈေးအတက်အကျကိုလုံးဝမခံမနိုင် everything known is reflected in the price ဈေး price action မှာပဲရှိတယ်နော် Willis has had friends who made millions trading fundamentally fundamental analysis အသုံးပြုပြီးတော့ trade လုပ်တဲ့သူတွေသူ့ရဲ့တငယ်ချင်းတွေမှာတန်းနဲ့ချီပြီး profit ပြရတဲ့သူတွေရှိတယ် but they could never know as much as the big corporations with thousands of employees and they always limited themselves to trading only one market သူတို့တွေဒီ market တစ်ခုထဲမှာပဲ trade လုပ်ကြတယ် Willis ကဘာဆက်ပြောတယ်လဲ they don't know anything about bonds သူတို့ bonds အကြောင်းမသိဘူးသူတို့ forex လို့ခေါ်တဲ့ currencies တွေအကြောင်းမသိဘူး I don't either ငါလည်းမသိဘူးလေ but I've made a lot of money trading them အဲ့ဒီအရာတွေကို trade လုပ်ပြီးတော့ငါပတ်စံတွေအများကြီးငါရှာပြီးသွားပြီ they're just numbers ကျွန်တော်တို့မေးတာတော့ဘာ trade လုပ်လဲကျွန်တော် forex trade လုပ်တယ်တခြားသူတွေကဘာလုပ်လဲ gold trade လုပ်တချို့သူတွေ silver trade လုပ်တဲ့သူတွေရှိတယ်တချို့သူတွေ soybean trade လုပ်တဲ့သူရှိတယ်တချို့သူတွေ US stocks တွေ trade လုပ်တဲ့သူရှိတယ်တကယ်တော့အဲ့ဒါတွေအရေးမကြီးဘူးကျွန်တော်တို့ဘာလုပ်နေရလဲဆိုကျွန်တော်တို့ we're just trading numbers နော် corn is a little different than bonds နော်ပြောင်းက government bond တွေအစိုးရဒီ company bond တွေတဲ့ဆိုနည်းနည်းလေးကွာတာပဲရှိတာ but not different enough that I'd have to trade them differently အကုန်လုံးကတကယ်တော့ကျွန်တော်တို့က trade လုပ်တယ်ဆိုတာကျွန်တော်တို့ forex trade လုပ်တယ်အဲ့ဒါမှဒါ forex ကို trade လုပ်တာမဟုတ် price action ကို trade လုပ်တယ် forex နေရာမှာအများကြီးဖြစ်နိုင်တယ် soybean လည်းဖြစ်နိုင်တယ် US stocks လည်းဖြစ်နိုင်တယ်ဘာဖြစ်လို့ forex trade လုပ်လဲဆိုတော့ဒါ forex ကဒါ 24 hour market ဖြစ်တော့ကျွန်တော်တို့ပိုအဆင်ပြေလို့ trade လုပ်တာအကယ်၍ US stocks တွေထဲမှာကျွန်တော်ကြိုက်တဲ့ဟာတွေကျွန်တော် trade လုပ်လိုက်ပါမယ်နော် some of these guys I read about have a different system for each market နော် market တစ်ခုအတွက်ကို trading system တစ်ခုသူတို့ထားတယ် that's absurd နော်ဒါကြီးကမလိုအပ်ဘူး we're trading mob psychology we're not trading corn we're not trading soybean we're not trading S&P 500 we're trading numbers ကျွန်တော်တို့ကနော်ဒါဘယ်လိုခေါ်မလဲဗမာဘိုးတော်ပညတ်တွေပရမတ်တွေပေါ့နော်ဒါဒီ corn အဲ့ဒါဆို currency ဆို forex အဲ့ဒါဆို bear boat အဲ့ဒါဆို US stocks တွေအဲ့ဒီလိုမျိုးတွေကျွန်တော်တို့ကထင်မှတ်တယ်တကယ်တော့ကျွန်တော်တို့ trade လုပ်နေတာ US stocks နဲ့ trade လုပ်နေတာမဟုတ်ဘူးကျွန်တော် forex trade လုပ်တယ်ကျွန်တော်တို့ trade နေတာပါတယ် we are trading numbers ဈေးအတက်အကျအပြောင်းအလဲကို trade လုပ် if acting on news stock tips and economic reports were the real key to trading success then everyone would be rich နော်သတင်းတွေနားထောင်မယ်ဘယ် stock ကတော့ဈေးတက်နိုင်ခြေရှိတယ်လို့ပြောတယ်ဒီဆရာကြီးပြောတဲ့ဟာတွေနားထောင်မယ်ပြီးတော့ economic reports တွေဖတ်ပြီးတော့ဒါ trading လုပ်လို့ရမယ်ဆိုလို့ရှိရင်လူတိုင်းချမ်းသာနေပြီပေါ့တဲ့ Dennis was blunt instructions like crop size unemployment and inflation are metaphysics to the trader they don't help you predict prices and they may not even explain past market actionအဲ့ဒီသတင်းတွေဖတ်ခြင်းအပြင်နဲ့ကျွန်တော်တို့အနာဂတ်မှာဈေးဘယ်လိုဖြစ်ပေါ်နိုင်တယ်လဲဆိုတာကိုသူတို့မကူညီပေးနိုင်အတိတ်ကဖြစ်ခဲ့တဲ့ဈေးတွေတော့မှသူတို့အသေးချာ explanation မလုပ်ပေးနိုင်တာတဲ့အနာဂတ်ကိုဘယ်လိုလုပ်ပြီးတော့သူတို့ကျွန်တော်တို့အကူအညီပေးနိုင်မလဲပေါ့ The greatest trader in Chicago has been trading
years before he ever saw soybean. Chicago မှာအကောင်းဆုံး trader ကြီးတစ်ယောက်က soybean ကို trade လုပ်လာတာ9နှစ်ရှိပြီ online ကနေပြီးတခုလို computer ကနေအဝယ်အရင်ဒါပေမဲ့ तू အပြင်မှာ soybean လို့ခေါ်တဲ့ bear ဘုတ်ကိုအပြင်မှာတစ်ခါမှမမြင်ဘူးဒါတကယ်အဖြစ်ပြတယ်နော်ကျွန်တော်တို့ဒီ soybean ကို trade လုပ်နေတာမဟုတ်ကျွန်တော်တို့ဒီ price action ကို trade လုပ်နေတာကျွန်တော်တို့ဒီ US stocks ကို trade လုပ်နေတာမဟုတ်ကျွန်တော်တို့ဒီ price action ကို trade လုပ်နေတာ forex ကို trade လုပ်နေတာမဟုတ်ကျွန်တော်တို့ဒီဈေးအတက်အကျပြောင်းလဲ price action ကို trade လုပ်နေတာဒါသိဖို့လိုတယ်သူဆိုလို့ရှိရင်နော် Chicago အကောင်းဆုံး trader ကြီး trade လုပ်နေတာ9နှစ်ရှိပြီ soy bear ဘုတ်ကို trade လုပ်နေတာ9နှစ်ရှိပြီဒါပေမဲ့ तू အပြင်မှာ bear ဘုတ်ကိုတစ်ခါမှမမြင်ဘူးသေးဘူးနော် You don't get any profit from fundamental analysis fundamental analysis to technical analysis တို့အခုဆိုပေါ်လာတယ်သူပြောကြတယ် sentimental analysis ဆိုပေါ်လာကြတယ်အဲ့ဒီကနေကျွန်တော် profit တွေရတာမဟုတ်ကျွန်တော်တို့ profit ပဲရတာအဝယ်အရောင်းကနေရတာ you get profit from buying and selling How could the turtles possibly know the balance sheets and assorted other financial metrics of all 500 companies in the S&P 500 index? Or how could they know all the fundamentals about soybean? Soybean နဲ့ပတ်သက်တဲ့ fundamentals ကျွန်တော်ဘယ်လိုသိနိုင်မလဲဘယ်အချိန်မှာရာသီပေါ်ဖြစ်တယ်လဲဘယ်အချိန်မှာလယ်သမားတွေရုပ်သိမ်းတယ်လဲသူတို့ဘယ်လောက်ဈေးနဲ့ရောင်းချတယ်လဲသူတို့ရဲ့ profit margin ဘယ်လောက်ရှိတယ်လဲသူတို့ရဲ့ဗာလဲ overhead cost တွေဘယ်လောက်ရှိသိတာမသိဘူးနော်အခုမှသူတို့ပြဒီ turtles ကဘယ်လိုသိမှာဟုတ်တယ်မလားHarvard ကကြောင်းပြီးရသူတွေပါတယ်လို့ရှိတယ်လို့လမ်းဘေးမှာအင်ဂျီယာမဲ့တွေတော့ခေါ်ပြီး training ပေးနေဟုတ်တယ်မလားအဲ့တော့ဘလုံးမမသိ they couldn't even if they did သူတို့သိခဲ့တယ်ဆိုရင်တော့မှ that knowledge would not have told them when to buy and sell အကယ်အဲ့ဒီ knowledge တွေသိခဲ့တယ်ဆိုရင်တော့မှအဲ့ဒီ knowledge ကခင်ဗျားတို့ကျွန်တော်တို့ကိုဘယ်ချိန်ဝယ်မလဲရောင်းမလဲဆိုတာကူညီပေးနိုင်မှုသူတို့မှမရှိဘူး along with how much to buy and sell သူဘယ်ချိန်ဝယ်မလဲရောင်းမလဲဘယ်လောက်ဖို့ဝယ်မလဲရောင်းမလဲသူတို့ကူညီပေးနိုင်ဆိုမရှိဘူးနော် Michael Gibbons a trend following trader နောက်တစ်ယောက် Michael Gibbons put using news for trading decisions in perspective I stopped looking at news as something important in 1978 1988ခုနှစ်မှာတဲ့ news တွေကိုသူမဖတ်တော့သတင်းတွေမဖတ်တော့ဘာဖြစ်လို့ a good friend of mine ငါတကယ်တယောက်က was employed as a reporter သူကသတင်းနောက်တယောက် reporter ပေါ့နော် by the largest commodity news service at the time အဲ့ဒီတော့ကဒီလူသုံးကုန်ပစ္စည်းတွေကိုနဲ့ပတ်သက်တဲ့သတင်းတွေထုတ်လွှင့်တဲ့ကုမ္ပဏီမှာလုပ်နေသူတကယ်ကြီးတရက်မှာတော့ his major story was about sugar and what it was going to do တရက်မှာအဲ့ငါတကယ်ကြီးအဲ့ဒီကုမ္ပဏီမှာလုပ်နေတဲ့တကယ်ကြီးကတရားအကြောင်းကို तू က journal ထဲမှာသူ့ရဲ့ article လေးထည့်လိုက်တယ်ပြီးဘာဖြစ်မလဲဆိုတာရတာ तू ကရေးတယ်တဲ့ငါအဲ့စာကိုလည်းဖတ်ပြီးတော့ငါသူ့မှာသွားမေးတယ်မင်းအဲ့အကြောင်းလည်းဘယ်လိုသိတာလဲလို့သွားမေးတဲ့အခါကျတော့ငါအဲ့ तू ဖြေတဲ့မေးခွန်းကိုတဲ့ငါခုထိမေးမရပါဆို he said အဲ့တရားအကြောင်းကြီးတဲ့ကောင်ဘာပြောလဲ I made it up တဲ့အဓိကသတင်းစာတွေသွားဖတ်ရင်သတင်းစာထဲမှာ journal article တွေရေးတဲ့သူကသူတို့သတင်းစာရောင်းကောင်းအောင်လို့ story တွေ made up လုပ်ပြီးရေးနေတာတကယ်အပြင်မှာတကယ်ဖြစ်မလားမဖြစ်မလားဘယ်သူမှမသိဘူးအဲ့တော့ news တွေဖတ်လို့ရှိရင် for entertainment purpose เนาะဖတ်ချင်လို့ကိုယ့်အတွက်အပန်းပြေအတွက်ဖတ်တယ်ဆိုတော့ဖတ်ပေါ့เนาะသူပြောချင်တဲ့သဘောကဒါပေမဲ့အဲ့ဒါတွေကို based on ခံပြီးတော့အဝယ်အယောင်းလုပ်တာတွေကရေရှည်မှာဘယ်လိုမှအဆင်မပြေနိုင်ဘူးဘာလို့သူတို့ကပါဒီ news တွေကသူတို့ they are making it up ဟုတ်တယ်မလားလူတွေဖတ်လို့ရအောင်လူတွေကို attract ဖြစ်အောင်လို့သတင်းစာတွေလုပ်တာဒီမှာ the turtles core axioms were the same ones practiced by the great speculators from 100 years earlier လွန်ခဲ့တဲ့ turtles တွေမတိုင်ခင်လွန်ခဲ့တဲ့နှစ်ပေါင်း100လောက်တည်းကတကယ် trading ရဲ့ fundamental course တွေကပါတယ်တဲ့အရင်ရေးကြည့်တော့ဒါလေ don't let emotions fluctuate with ups and down of your capital number 1 trading လုပ်တယ်ဆိုတာကျွန်တော်တို့ပတ်စံ amount တစ်ခုကို capital မှာတည်ရင်းနှီးငွေနဲ့ account ထဲကိုထည့်ပြီးတော့အဝယ်အရောင်းလုပ်တာနိုင်တဲ့ trade တွေရှိတယ်ရှုံးတဲ့ trade တွေရှိတယ်အဲ့တို့ကြောင့်ကိုကထားတော့ဒေါ်လာ1000ထည့်ထားတယ်ဒေါ်လာ1000အထက်လည်းဖြစ်သွားတယ်ဒေါ်လာ1000အောက်ဒေါ်လာ8000 9000လောက်လည်းကျသွားနိုင်တယ်အဲ့ဒီလိုကိုယ့်ရဲ့ account ကိုယ့်ရဲ့ capital ups and down ဈေးအတက်အကျဖြစ်ခြင်းကနေပြီးတော့တဲ့မင်းရဲ့ emotion တွေကလိုက်ပြီးတော့ fluctuate မလုပ်ပါနဲ့တဲ့ be number 2ကပါလဲ be consistent and even tempered
ပုံမှန်အတိုင်းလိုက်လို့ဆောင်မလို့ဘယ်ကွာ trading strategy rule system တစ်ခုကို follow လုပ်တယ်ဆိုလို့ရှိရင် trade တစ်ခုပြီးတိုင်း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 တစ်ခု sector အဲ့ဒီအတိုင်းလိုက်လို့ဖို့လိုတယ် Judge yourself not by the outcome but by your process trade လုပ်တဲ့နေရာမှာ trade တစ်ခုဝင်လိုက်တယ်အရှုံးလည်းဖြစ်နိုင်တယ်အမြတ်လည်းဖြစ်နိုင်တယ်ရလဒ်ပေါ်မှာမူတည်ပြီးတော့ကိုယ့်ကိုယ်ကို judge မလုပ်ပါနဲ့တဲ့ but by your process ကိုယ့်ရဲ့ process ကိုစီမင်းစည်းကမ်းတွေတကယ်လိုက်နာခဲ့လားကိုယူတဲ့ risk မှန်ခဲ့လားကိုယ့်ရဲ့ profit target မှန်ခဲ့လား stop loss level မှန်ခဲ့လားကိုယ့်ရဲ့စီမင်းစည်းကမ်းတွေကိုလုံးဝလိုက်နာခဲ့တယ်တသွေးမတိန်လိုက်နာခဲ့လားစသဖြင့်အဲ့ဒါတွေပေါ်မှာမူတည်ပြီးတော့ကိုယ့်ကိုယ်ကို judge လုပ်ပါတဲ့ number 3 Know what you are going to do when the market does what it is going to do ကျွန်တော်တို့ကဘာလုပ်လို့ရလဲဆိုတော့ဈေးကွက်ကိုရွေရှားခြင်းတဲ့နေရာရွေရှားအောင်လုပ်လို့မရအောင်အဲ့တော့ဈေးကွက်ကကိုရွေရှားခြင်းတဲ့နေရာစတင်ရွေရှားပြီးဆိုလို့ရှိရင်ကိုဘာလုပ်ရမလဲကိုသိပါပြောရမယ်ဆိုကိုကဘလို့မျိုးprepare လုပ်ထားရမယ်ဆိုတော့ပြောတာเนาะ every now and then the impossible can and will happen တစ်ချိန်မဟုတ်တစ်ချိန်တော့မဖြစ်နိုင်တဲ့အရာကြီးတွေတောင်ဖြစ်ပေါ်လာနိုင်တယ်အဲ့ဒီအတွက်ကိုဘက်ကအကုန်ပြင်ဆင်ထား what can I number 6ကပါလား what can I win and what can I lose ငါဒီ trade တစ်ခုဝင်လိုက်ခြင်းအပြင်ငါမြတ်မယ်ဆိုငါဘယ်လောက်မြတ်နိုင်လဲငါရှုံးမယ်ဆိုဘယ်လောက်ရှုံးနိုင်လဲ okay မြတ်ဖို့ငါရဲ့ probability ဘယ်လောက်ရှိလဲရှုံးမှု probability ရောဘယ်လောက်ရှိလဲအဲ့ဒါတွေသိမှအဲ့ဒီ trade ကိုဝင်မှာမသိဘဲနဲ့ကျွန်တော်တို့ trade တွေကိုရန်တမ်းမှန်တမ်းဝင်လို့မရဘူး from the first day of trading ပထမနေ့ကစပြီးတော့ William Haggard outlined 5 questions မေးခွန်း5ခုသူတို့ချပေးတယ် The turtles had to be able to answer these questions all the time အမြဲတမ်းအဲ့မေးခွန်းတွေကိုမေးနေရမှာဒါသူတို့ရဲ့ market ကို approach လုပ်တဲ့ပုံစံเนาะ What is the state of the market market ရဲ့ state ကဘာရှိသလဲ What is the volatility of the market market ရဲ့ volatility ဘယ်လောက်ရှိသလဲ What is the equity being traded မာဒီယင်းနေကိုဘယ်လောက် account size ပေါ်မှာ trade လုပ်မှာလဲ What is the system or the trading orientation What is the risk aversion of the trader ဒီအချက်၅ချက်ကိုအမြဲတမ်းသိနေရမယ်ဒီမှာတစ်ခုချင်းစီပြောပြမယ် What is the state of the market The state of the market simply means what is the price that the market is trading ဈေးဘယ် level ကိုရောက်နေလဲဘယ်ကိုရောက်နိုင်တယ်ဆိုတော့မပြောဘူးเนาะ pressure မှာပဲနေတယ်အနာဂတ်ကလည်းမနေဘူးတစ်ထိပ်မှာလည်းမနေ What is the state of the market ဆိုကြပါစို့ Microsoft ကဘယ်လောက် price မှာ trade လုပ်နေလဲ trading at 40 that is the state of the market အနာဂတ်မှာဟာဒါတော့ဈေးတက်နိုင်တယ်ဈေးကျနိုင်တယ်ဘာမှမပြောနဲ့ What is the state အခုဘယ်ဈေးမှာရောက်နေလဲနောက်တစ်ခုပါလား What is the volatility of the market Microsoft ကဒီမှာ example ပေးတာ if Microsoft on an average trades at 50 but typically bounce up and down on any given day between 48 and 52 the turtles were taught that the volatility of the market was 4 Microsoft ရဲ့ share တစ်စောင် trading လုပ်နေတာ$50ဒါပေမဲ့အဲ့ဒီတရက်ထဲမှာသူ့ရဲ့ဈေးတွေ$48နဲ့$52အတွင်းမှာ bounce လုပ်နေတယ်ဆိုရင်သူ့ရဲ့ volatility ဒီဘယ်လောက်လဲ$4 volatility က4 They had their own jargon to describe daily volatilities နော်နေ့စဉ်ဈေးတွေဘယ်လောက် range အတွင်းမှာ volatile ဖြစ်နေတယ်လဲနော်အဲ့ဒါကိုဘာလို့ခေါ်လဲဆိုလို့ရှိရင် volatility ကိုသူတို့ကဘာနဲ့တိုင်းလဲ n နဲ့တိုင်း More volatile markets generally carry more risk အကယ်၍ n များလာလေနော်ဈေးအတက်အကျများလာလေပြောချင်တယ်ဆိုပါဈေးအတက်အကျကျန်းတယ်ပေါ့မြန်မာလိုပြောရင်ဈေးအတက်အကျကျန်းတယ်ဆိုတာ volatility များတယ်လို့ပြောတာပေါ့ volatility များလေအဲ့ဒီ instrument ကို trade လုပ်ဖို့ risk ပိုများလေဟုတ်နော်ဈေးအတက်အကျကျန်းတယ်ဆို risk များတယ်နော်ဈေးကပုံမှန်လေးအတက်အကျလေးနည်းနည်းလေးပဲရှိတယ်ဆိုတာ risk နည်းတယ်ပြီးတော့ပါလား What is the equity being traded The turtles had to know how much money they had all the time ကိုယ့်ရဲ့ account ထဲမှာပတ်စံဘယ်လောက်ရှိနေတယ်အမြဲတမ်းသိနေရမှာအဲ့ဒီအပေါ်မှာမူတည်ပြီးကျွန်တော်တို့ risk ယူမှာလေဟုတ်တယ်မလားstate of the market volatility equity ပြီးတော့ပါလေ What is the system or the trading orientation အခက်ကဘာတင်ပေးလဲဆိုတော့ instructed the turtles that in advance of they have to have their battle plan set for
buying and selling သူဘယ်လိုပြော trading plan လို့မပြောတော့ battle plan လို့ပြောရတာလားနော်ကျွန်တော်တို့စစ်ပွဲထဲမှာဝင်တော့မယ်လားဘယ်လိုပြောလဲ they have the battle plan set for buying and selling အဝယ်ရောင်းလုပ်ဖို့ plan ရှိနေရမယ်သူတို့ဘယ်လိုပြောလို့မရအောင်လဲဆို okay I've got 100,000 I'm going to randomly decide to trade $5,000 out of it ငါမှာဒေါ်လာ3သိန်းရှိတယ်ငါအဲ့ဒီဒေါ်လာ9,000ယူပြီးတော့ငါ trade တစ်ခုဝင်မယ်အဲ့လိုလုပ်လို့မရအောင်Akka did not want them to wake up and say, no? Akka ka belu mlo se chin le so do I buy if Google hits 500 or do I sell if Google hits 500? No, Google ka $500 ထိလို့ရှိရင်ငါတို့ဝယ်မှာလားဒါမှမဟုတ် Google $500ထိရင်ရောင်းမှာလားစသည်ဖြင့်အတွေးခေါ်တယ်ကိုယ့်အကူခေါင်းထဲမှာဖြစ်ပေါ်လာတဲ့ဟာတွေကိုသူမလို့စေချင်သူတို့ဒီ trade တစ်ခုမဝင်ရင်သူတို့မှာ predetermined rule လို့ခေါ်တယ်စနစ်တကျတိဆောက်ထားတဲ့စီမင်းစည်းကမ်းလုံးဝအတိအကျရှိပြီးသား They were taught by the precise rules, teachers rules that will tell them when to buy a change in any market at any time below based on the movement of the price. See, attach a young pit day, Surane. Market time of Piamyan Nilo, Mayabu, Piamyan Maniao, precise rule ခေါ်တယ်တကယ်စီမင်းစည်းကမ်းဥပဒေသားတွေကိုလုံးဝသင်ကြားပေးထားပြီးသားအဲ့ဒီအတိုင်းလိုက်နိုင်ရုံပဲ Turtle C မှာ system နှစ်ခုရှိတယ် system 1 နဲ့ system 2နော်အောက်ပိုင်းမှာပါတယ် These systems govern their entries and exits ဘယ်အချိန်မှာဝင်မလဲဘယ်အချိန်မှာ market တွေကထွက်နော် What is the risk aversion of the trader or client risk ပါလဲRisk management was not a concept that the turtles grasped immediately. ဥပမာပြောရမယ်ဆိုလို့ရှိရင်မင်းအကောင့်ထဲမှာဒေါ်လာ1000ရှိတယ်ဆိုလို့ရှိရင်တဲ့အဲ့ဒေါ်လာ1000လုံးကို Google stock ကိုအဝယ်အရောင်းလုပ်မလား No ဘာဖြစ်လို့လဲအကယ်ကိုကဝယ်လိုက်လို့ Google ကဈေးမတက်ဘဲနဲ့ဈေးကျသွားသည်ရှိတော့ခင်ဗျားမှာရှိတဲ့ဒေါ်လာ1000ကခဏလေးနဲ့ပလုံသွားမှာလေနောက်ထပ် trade တစ်ခုဝင်လို့မရတော့အဲ့တော့ they had to bet a small amount သူတို့ဘယ်လောက်ဖို့အဝယ်ရောင်းလုပ်ရမလဲout of the 10,000 because they didn't know whether or not a trade was going to go in their favor. အဲ့တော့စဉ်းစားကြည့်လို့ traders တွေကျွန်တော်တို့အဝယ်ရောင်းလုပ်တယ်ဆိုတာဈေးအတက်အကျအနာဂတ်ကို 100% သိလို့အဝယ်ရောင်းလုပ်နေတာမဟုတ်ဘူးနော် trade တစ်ခုဝင်တယ်ရှုံးသွားနိုင်တယ်ဆိုတာသူတို့သိတယ်ဒါပေမဲ့ငါဒီလိုမျိုး trade မျိုးအခါ100အခါ200အခါ300 400 500 1000လုပ်ချင်းအပြင်ငါတို့ဒီကနေပြီးတော့ပတ်စံရမယ်လို့သူတို့သိတယ်နော်For example, 2% of $1,000 is $200. အဲ့တော့ငါတို့ Google stock ဝယ်မယ်$200ပဲဝယ်မယ်အကယ်၍မြတ်ခဲ့သည်ရှိတော့ maybe $300 400လောက်မြတ်မယ်ရှုံးတယ်ဆိုတော့$200ပဲရှုံးတယ်အဲ့တော့ကြောင့်ငါအကောင့်ထဲမှာ$9,800ကျန်သေးတယ်အဲ့တော့နောက်ထပ် trade တစ်ခုမှဝင်လို့ရသေးတယ်ကိုလေးလည်းကောင်းမယ်နောက်ထပ် trade တစ်ခုထပ်ဝင်လို့ရသေးတယ်စသည်ဖြင့်ဒီလိုမျိုးပုံမှန်လေးသွားခြင်းအပြင်ကိုအိတ်ထဲမှာပတ်သက်ကျန်တယ်အချိန်ကြာလာလေ profit ရလာဟုတ်တယ်မလား class discussion. Day after day, Eckhart would emphasize comparison. Once he told the turtles to consider two traders who have the same equity, the same system, and the same risk aversion and were both facing the same situation of the market. For both traders, the optimal course of action would be the same. Whatever is optimal for one should be optimal for others, he would say. Trader နှစ်ယောက်ရှိတယ်သူတို့အကောင့်ထဲမှာပတ်စံနဲ့အတူတူပဲသူတို့ trading လုပ်တဲ့ system နဲ့အတူတူပဲ risk လည်းအတူတူပဲ market တစ်ခုကိုနှစ်ယောက်အတူတူမြင်တယ်ဆိုလို့ရှိရင်အဲ့ဒီ trader နှစ်ယောက်လောက်ရမယ့်အလုပ်ဒီတကယ်တော့အတူတူပဲလောက်ရမှာဒီတယောက်လောက်မယ့်အလုပ်ကနောက်တစ်ယောက်လောက်ရမှာပဲဒါဒီတဲ့အရင်ရိုးရှင်းတယ်ဟုတ်လားဒါပေမဲ့ဒီ trader နှစ်ယောက်ရဲ့ human nature က causes most people when faced with a similar situation to react differently အဲ့ဒါ psychology အရင်အရေးကြီးတယ်ဆိုတာဒီမှာပြောတာသင်ပေးထားတဲ့ system နဲ့အတူတူပဲရှိတဲ့ပတ်စံအမောင်းလည်းနှစ်ယောက်လုံးအကောင့်ထဲမှာအတူတူပဲ risk လည်းအတူတူပဲ same market condition ကိုမြင်တယ်ဒါပေမဲ့နှစ်ယောက်လုံးကတစ်ခါတလေကြာလို့ရှိရင်တေချာ well train မလုပ်ထားဘူးဆိုရင် psychologically train မလုပ်ထားဘူးဆိုလို့ရှိရင်သူတို့နှစ်ယောက်ကတယောက်ကဝယ်ပြီးတယောက်ကရောင်းတာအရင်ဖြစ်နိုင်တယ်သူတို့ကပါတယ် they tend to outthink the situation figuring there must be some unique value that they alone can add it make it even better နော်
Dennis and Eka demanded that the turtles. Dennis and Eka got aluminum logium. The turtles respond the same, or they were out of the program. And they did end up cutting people. In essence, Eckhart was saying, you're not special. You're not smarter than the market. We're never smarter than the market. So, follow the rules. Whoever you are and however much brains you have, it doesn't make a hill of beans difference. No? I mean, Harvard PhD never PB. Market nation line, it doesn't make a difference. Because if you're facing the same issues and if you got the same constraints, you must follow the rules. The rule Eckhart got an more professional and academic way. But that was what he meant. No? He did not want his students to wake up and say, I'm feeling smart today, I'm feeling lucky today, and I'm feeling dumb today. Rules they follow I'll do what my rules say to do today. Market could trade trade principles ရှိတယ်စီမင်းစည်းကမ်းဥပဒေသားတွေရှိအဲ့ဒါတွေကိုလိုက်နာမယ်ဒါပေမဲ့တစ်ဖက်မှာ fear လို့ခေါ်တဲ့ကြောက်ရွံ့မှုတွေ greed လို့ခေါ်တဲ့လောဘကြီးမှုတွေနောက်မျှော်လင့်ချက်တွေ hope တွေ emotion တွေကျွန်တော်တို့ trade လုပ်တဲ့အချိန်မှာ trader တိုင်းကြုံတွေ့ရမှာနော်ဒါတွေကကြုံတွေ့နေရမှာဒါပေမဲ့အဲ့ဒီ hope တွေ greed တွေ fear တွေကို base ခံပြီးတော့အဝယ်အယောင်းဆုံးဖြတ်မှုတွေမချဖို့ကအရန်ခက်ခဲတယ်ဒီလိုမှာYou are streaming upstream against human nature. The turtles had to have the confidence to follow through on all rules and pull the trigger when they're supposed to. Where the rule got beyond a changing way. Young solution to your rule got beyond a changing young. Young kind of rule, with young man, that's a kind of human nature is a polar. Human nature, a die, a low open it. စီမင်းဥပဒေသားအတိုင်းအလုပ်လုပ်ဖို့သူတို့ train ပေးထားတယ်နော်လွန်ခဲ့တဲ့9နှစ်ကမင်းမှာဒေါ်လာ3သိန်းရှိခဲ့တယ်ဒီနေ့မှာမင်းမှာဒေါ်လာ9000ပဲကျန်တော့တယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့မှာဆုံးဖြတ်ချက်တည်လွန်ခဲ့တဲ့9နှစ်ကရှိခဲ့တဲ့ဒေါ်လာ3သိန်းကိုအခြေခံပြီးဆုံးဖြတ်ချက်ချလို့မရဘူး The reality ကိုကျွန်တော်သိရလက်ထက်မှာဒေါ်လာ9000ရှိရင်ဒေါ်လာ9000ပေါ်မှာအခြေခံပြီးတော့ဆုံးဖြတ်ချက်ချဒါတွေကအခုဒီမှာပြောနေအရင်လွယ်ကူသလိုဖြစ်ပါတယ်ဒါပေမဲ့တကယ် trade လုပ်လို့ရှိရင် human nature လေအရင်အောက်ဖို့ကောင်းတယ်အဲ့ဒီလိုကြောင့် psychology ဆိုတာကျွန်တော်တို့ဘာသာရေးတစ်ခုအနေနဲ့လေ့ကိုလေ့လာတင်တယ်เนาะဒီလိုလုပ်မယ်ဆိုရင်ကျွန်တော်ဆိုဒီမှာ South Pattern မှာ trading psychology တို့เนาะအရင်ကောင်းတယ်how to handle profits properly is a separation point between winners and losers profit တွေရလာလို့ရှိရင်အဲ့ဒီ profit တွေကိုဘယ်လိုကင်တွယ်တယ်လဲဆိုတာနိုင်တဲ့သူတွေနဲ့ရှုံးတဲ့သူတွေကိုခွဲခြားပေးတဲ့အရာတစ်ခုပဲ Great traders adjust their trading to the money they have at any one time ဒါနဲ့မှာပတ်စံဘယ်လောက်ရှိတယ်လဲအဲ့ဒီအပေါ်မှာမူတည်ပြီးတော့သူ့ရဲ့ trading ကိုသူတို့ရဲ့ပတ်စံ risk ယူတဲ့ amount အမြဲတမ်းသူတို့ adjust လုပ်တယ်နော် Crude oil ကhad just traded above $40 for the first time. The turtles were not to sit around and kiss piss about it. Now, look at the bottom of crude oil, $40 ma trade loan. Did you let out $40 attack go out of solution? Any doubt, time beyond the amount. They were to take action. Action away. If it hit there, system who they made out of system 1 and system 2. I know the cool guy you mushi as away on the water. Babilo,ဒေါ်လာ40ကိုကျော်သွားတာလဲလို့နော်ဘယ်သူလုံးလိုက်လို့ဘာဖြစ်လို့ဒေါ်လာ40အထက်ကိုရောက်သွားတာလဲဆိုတော့ထိုင်ပြီးတော့တွေးနေတာကဗာလဲ is irrelevant online မှာဆိုရှိကြတယ်ဒီနေ့တော့ရွှေဈေးကဘယ်လောက်ဖြစ်သွားလဲ
ဘာဖြစ်လို့ဖြစ်သွားတာလဲဆိုတော့ဟိုနေ့ဟိုလူကြီးကနော်ဒီမှာ US မှာဘယ်ဟာကြီးညာလိုက်လို့ US American Federal Reserve ကပတ်စံဘယ်လောက်နေ print လုပ်လို့ဒီနေ့ရွှေဈေးဘယ်လောက်ဖြစ်သွားတာအဲ့ဒါတွေကတကယ်စဉ်းစားကြည့်ရင်တကယ်အရေးကြီးသလားဒါမှမဟုတ်အဝယ်အယောင်းလုပ်ပြီးအဲ့ဒီကနေ profit ရဖို့အရေးကြီးသလားနော်အဲ့တော့ဘာကြောင့်ရွှေဈေးဘယ်လောက်ဖြစ်သွားတယ်ဆိုတာအရေးကြီးသလားဖြစ်သွားတဲ့အချိန်မှာကျွန်တော်တို့ဘက်က action ယူဖို့အဝယ်အယောင်းလုပ်ဖို့အရေးကြီးသလားနော်အဲ့ဒါအရေးကြီးတယ်နော်Eckhart threw out the examples fast and furious ဒေါ်လာ40အထက်ရောက်ပြီဆိုတာလည်းငါတို့စကားထိုင်ပြောနေမှာမဟုတ်ဘာလို့ဒေါ်လာ40အထက်ရောက်တာလဲပြောနေရမှာမဟုတ်ဘူးငါတို့ဘာလို့မလဲဘာကြောင့်ဒေါ်လာ40ကိုရောက်လာလဲဆိုတာ is irrelevant အဓိကဘာလို့လဲ we are to take action နော်လို့ရမယ် assume you start with $100,000 account ဒေါ်လာတစ်သိန်းနဲ့စအဲ့မှာမင်းကနောက်ထပ်ဒေါ်လာတစ်သိန်းရတယ်အဲ့တော့မင်းမအခုဒေါ်လာ2သိန်းဖြစ်သွားပြီအဲ့တော့ although you made a profit you can't say I can now take crazier risk with that dollar အဲ့တော့ဒေါ်လာတစ်သိန်းအကောင့်နဲ့စပြီး trading လုပ်တာနောက်ထပ်ဒေါ်လာတစ်သိန်း profit ရဒေါ်လာ2သိန်းဖြစ်သွားအဲ့တော့ငါအကောင့်အရင်တော့ဒေါ်လာ2သိန်းပဲရှိတာငါဒီတစ်ပတ်နှစ်ပတ်တည်းမှာဒေါ်လာ2သိန်းနိုင်ထားတဲ့အတွက်ကြောင့်ဒီဒေါ်လာနိုင်ထားတဲ့ဒေါ်လာ2သိန်းကိုငါကြိုက်တာလုပ်မယ်လို့လုပ်လို့အတွေးမျိုးတွေးလို့မရဘယ်လိုအတွေးမတွေးရမလဲငါအကောင့်ထဲမှာဒေါ်လာ2သိန်းရှိပြီအဲ့တော့အဲ့ဒီ2သိန်းပေါ်ကနေပြီးတော့ risk ကိုယူပြီးတော့အယောင်းဝယ်လုပ်The turtles were taught to treat that additional 100,000 as they did their original 100,000. ဒီနှစ်ပတ်သုံးပတ်အတွင်းမှာသူတို့မြတ်လာတဲ့ဒေါ်လာ3သိန်းကိုလည်းသူတို့အစတော့စခဲ့တဲ့ဒေါ်လာ3သိန်းအတိုင်းသူတို့ treat လုပ်အောင် rules တွေ care တွေ discipline တွေအကုန်အတူတူပဲအပေါ်မှာပြခဲ့တဲ့ the 5 questions did not change. What is the state of the market, volatility of the market စသည်ဖြင့်မိကုန်တွေရှိတယ်အဲ့ဒီအရာတွေအချိန်တိုင်းမှာအဲ့ဒီမိကုန်တွေကိုဖြည့်ပြီးတော့အဝယ်အယောင်းလုပ်ဖို့အတွက်ဆုံးဖြတ်ချက်တွေချနေအောင်Traders who face the same opportunity must trade the same. Market တစ်ခုမှာအခွင့်အရေးတစ်ခုတွေ့ပြီဆိုလို့ရှိရင်သင်ပေးထားတဲ့အတိုင်းလူ2ယောက်ဖြစ်3ယောက်ဖြစ်အဲ့ဒီအတိုင်းတော့ personal feelings တကိုယ်ရည်ခံစားမှုတွေက cannot interfere ကိုယ့်ရဲ့အဝယ်အယောင်းဆုံးဖြတ်ချက်တွေမှာဝင်ပြီးတော့ဟိုမလုပ်အောင် oops ခဏလေးဟုတ်ပြီဆိုကြပါစို့ turtles တွေအနေနဲ့ဒေါ်လာ3သိန်းနဲ့စခဲ့တယ်ဒါပေမဲ့အခုဒေါ်လာ9000ပဲကျန်တော့တယ်ဆိုလို့ရှိရင်သူတို့ရဲ့ဆုံးဖြတ်ချက်တွေဒီသူတို့အခုလက်ထဲမှာရှိတဲ့ဒေါ်လာ9000ပေါ်မှာမူတည်ပြီးတော့ဆုံးဖြတ်ချက်ချရအောင် If the turtles were supposed to risk 2% of the trading capital then they had to risk 2% of the current 90,000 not 2% of the original 100,000ပြောနေတယ်ဒေါ်လာ3သိန်းနဲ့ကျွန်တော်တို့စပြီးတော့ trading လုပ်တယ်ကျွန်တော်တို့ဒီ risk ဒီ 2%ဆိုလို့ရှိရင်ဒေါ်လာ3သိန်းရဲ့ 2% ကိုကျွန်တော်တို့ risk ယူပြီးတော့ထားပါတော့ Google stock ကိုဝယ်လိုက်ဒါပေမဲ့အဲ့လိုအဝယ်ရောင်းလို့ရင်းနဲ့တရက်မှာဒေါ်လာ9000ပဲကျန်တော့တယ်ဆိုရင်ကျွန်တော်တို့ဒီဒေါ်လာ9000ရဲ့ 2% ကို risk ကပါနော်သူပြောနေတာကဟိုလွန်ခဲ့တဲ့2ပတ်3ပတ်ကရှိခဲ့တဲ့ဒေါ်လာ3သိန်းပေါ်မှာပြီးကိုပြီးကျွန်တော်တို့ risk ရောမှာမဟုတ်ဘူးတကယ်အဲ့တော့ကိုအကောင့်ထဲမှာပတ်စံဘယ်လောက်ရှိနေတယ်လဲဆိုတာအများကြီးသိနေဖို့လိုတယ် If the turtles lost money in the market ထဲမှာပတ်စံရှုံးခဲ့လို့ရှိရင် they have to move on ရှုံးလို့ရှိရင်အဲ့အရှုံးကြီးကိုမှီပြီးတော့စပ်နေမနေနဲ့ market တွေချင်းချင်းကျွန်တော်တို့ stop loss ဆိုတာလာထားတာပေါ့နော် accepting and managing losses အခုရှုံးခဲ့တယ်ဆိုကိုအရှုံးကိုခံယူနိုင်ရမယ်ခံယူနိုင်စွမ်းရှိရမယ်ရှုံးရင်ဘယ်လောက်ရှုံးလဲဆိုတာ manage လုပ်နိုင်ရမယ် it is a part of the game ဒီ game ရဲ့ဒီလုပ်ငန်းနဲ့ဒီစီးပွားရေးရဲ့အစိတ်အပိုင်းတစ်ခုပဲဒါကိုကျွန်တော်လက်ခံနိုင်ရမယ်အခုဒီပေါ်မှာပြောရတဲ့ဟာတွေလေအရင်အကျိုးရှိပါတယ်နော်အခုမှလေ့လာတဲ့သူတွေကtrading လုပ်နေတဲ့သူတွေကကိုယ့်တကယ်အကျိုးရှိတယ်ဆိုကျွန်တော်တစ်ချက်လောက် comment မှာ yes လို့ရေးပေးပါအောင်เนาะဘယ်သူတွေဒီဗီဒီယိုဆက်ကြည့်နေသေးလဲဆိုတာလေကျွန်တော်သိချင်လို့ပါအကျိုးရှိတယ်ဆိုလို့ရှိရင်เนาะ comment မှာတစ်ချက်လောက်တစ်ခုခုပေါ့เนาะ yes လို့ရေးပေးပါအောင်เนาะအရင်အကျိုးရှိပါတယ်တကယ် train လုပ်တဲ့နေရာမှာကိုယ့်အတွက်အများကြီးအသုံးတင်တယ်เนาะsuppose ဆက်ပြော John ကပါ Cisco မှာပတ်သက်ရှုံးခဲ့တယ်That market hurt him နော်ငါဒီပတ်စံရှုံးသွားတာ Cisco မှာပတ်စံရှုံးသွားတယ် Cisco stock ကို trade လုပ်လိုက်တာရှုံးသွားပြီအဲ့တော့ instead of focusing on what the best opportunity might be now he only wants his money back in Cisco all John can think about is his Cisco position and in turn his loss just keep growing according to Eckhart this is the kind of personal memory mistakes that always lead to disaster okay ပြောချင်တာဆိုကြပါစို့ John ဆိုတဲ့သူတယောက်ရှိတယ် John က Cisco
stop ကို trade လုပ်လိုက်တယ်သူရှုံးသွားတယ် rules အရာဆို Cisco မှာရှုံးသွားတယ်ဆိုလို့ရှိရင်မေ့လိုက်တော့နောက်ထပ် opportunity တစ်ခုနောက်ထပ် market တစ်ခုဥပမာ euro USD forex မှာ opportunity တွေ့ရဆိုလို့ရှိရင်ရှုံးတယ်ဆိုလို့ရှိရင် cut loss နောက်ထပ် market တစ်ခုကိုဝင်ဒါပေမဲ့လူတွေကတန်ရောစင်ကြီးတယ်ငါ Cisco မှာပတ်စံဒေါ်လာ200ရှုံးသွားတယ်ဆိုအဲ့ဒီ Cisco stock မှာပဲအဲ့ဒီရှုံးခဲ့တဲ့200ကိုပြန်ရခြင်းတဲ့စိတ်က revenge trading ခေါ်တာပေါ့အဲ့လိုမျိုးတွေရှိနေတယ်လေအဲ့တော့တန်ရောစင်တွေမထားတဲ့ရှုံးသွားတယ်မလား stop loss ကိုထိချက်ချင်းထွက်နောက်ထပ် opportunity အသစ်တစ်ခုကိုရှာသူပြောနေတာငါဒီ Cisco မှာတော့ဒေါ်လာ300ရှုံးသွားတယ်ငါအဲ့300ငါပြန်ရအောင်လုပ်အဲ့ဒီ Cisco မှာပဲငါပြန် trade လုပ်စသဖြင့်ဒီလိုမျိုးအတွေးတွေလုံးဝမတွေးသင့် in one of Jones best trades Jones ရဲ့အကောင်းဆုံး trade တွေတစ်ခုကပါလေသူ entry signal တစ်ခုတွေ့တယ်သူ market ထဲကိုဝင်လိုက်တယ်အဲ့ဒီ trade ကပါလေ the trade went against him เนาะသူထားပါသူဝယ်လိုက်တယ်ဒါပေမဲ့ဈေးကမတက်ဘူးဈေးကျတယ်ဈေးကျတဲ့အချိန်မှာသူ့ရဲ့ stop loss ကိုထိတော့သူ loss 2%သူ့အကောင့်ရဲ့ 2% ကိုသူဆုံးရှုံးသွားတယ် forcing him to get up market ထဲထွက်လိုက်ရ all of a sudden the entry signal come back again as the market moved in his favor he could not debate it he had trade တစ်ခုဝင်လိုက်တယ် stop loss ကိုထိတယ်ထွက်သွားတယ်ဒါပေမဲ့အဲ့ဒီမှာနောက်ထပ် entry signal တစ်ခုသူ့ရဲ့ rule base เนาะ rule အရာနောက်ထပ် entry signal တစ်ခုပေါ်လာတယ်အဲ့ဒီခါကျရင်ငါဝင်နေရင်ကောင်းလားမဝင်နေရင်ကောင်းမလားမစဉ်းစားရဘူးဘာလို့ရမလဲ rule အရာဝင်ရမယ်အဲ့လိုတွေးမနေရဘူး emotion တွေနဲ့တွေးမနေရဘူးအဓိက setup တစ်ခုတွေးပြီဆိုတာနဲ့ traders တွေအနေနဲ့မတွေးရတော့လုံးဝ follow လုပ်အောင်နော်အမိန့်ကို order လိုက်တာ then he went against him and lost another okay နောက်တစ် trade တစ်ခုဝင်လိုက်တယ်နောက်ထပ် 2% loss ဖြစ်သွားတယ်အဲ့မှာသူ market ထဲပြန်ထွက်ပေါ်တာနောက်ထပ် process အဲ့ဒီလိုမျိုးဝင်လိုက်ထွက်လိုက်နဲ့အမြဲတမ်းဖြစ်ပေါ်နေရင်he went through this process 10 or so time เนาะဒီလိုမျိုး trade တစ်ခုဝင်လိုက်တယ်သူရဲ့ stop loss ကိုထိသွားတယ် 2% ရှုံးသွားတယ်နောက်တစ်ခါ entries signal တစ်ခုပေါ်လာတယ်ထောက်ဝင်တယ် 2% loss ဖြစ်သွားတယ်အဲ့လိုမျိုး10ခေါက်လောက်ဖြစ်တယ်ဒါပေမဲ့နောက်ဆုံးတစ်ခေါက်က in a row until he got a position that keep trending เนาะအဲ့တော့အရှိမရှုံးခဲ့တဲ့10ခုကဟာတွေအကုန်လုံး trade တစ်ခုတည်းကနေပြီးတော့ပြန်ပြီးတော့ recover ဖြစ်သွားတယ်အဲ့လိုမျိုး that final big trend made enough money to pay for all those false starts and then some but to get that in the first place he had to follow his rules religiously အဲ့တော့ trend follower တွေရဲ့ trade ကဘယ်လိုလဲဆိုတော့ဆိုကြပါစို့ကျွန်တော် dip လုပ်မယ်ဝယ်တော့မယ်ဆိုလို့ရှိရင်ထားဈေးကြကွာ stop loss ကိုထိဒါပေမဲ့ပြန်တက်တယ်ဝယ်တဲ့ signal ပေါ်လာတယ်သူဝယ်လိုက်တယ်ဒါပေမဲ့ဖုံသူရဲ့ stop loss ကိုထိတယ်ပြန်တက်တယ်သူဝယ်လိုက်တယ် stop loss ကိုထိတယ်အဲ့လိုမျိုး10ချိန်လောက်ဖြစ်ပေါ်ပြီးနောက်ဆုံး trend တစ်ခုကြမှာဈေးကတက်သွားတဲ့အတွက်ကြောင့်အဲ့ဒီဒီကနေရခဲ့တဲ့ profit ကအရှိရရှုံးခဲ့တဲ့ 2% တိအကုန်လုံးထပ်ပို့ပြီးတော့များတယ်ဒီလိုမျိုးဖြစ်နိုင်တယ်ဆိုတော့ပြောပြတာဒီလိုမျိုးဖြစ်ခဲ့တယ်เนาะဒီဘသူရဲ့ trade တစ်ခုလဲဆိုရင်one of Jones's trade เนาะ Jones ရဲ့ trade တစ်ခုတွေက trade တွေကတစ်ခုအဲ့တော့ဒီ profit ကြီးကိုစားဖို့အတွက်အရှိမအရှုံးသေးသေးလေးတွေကိုလက်ခံဖို့လိုတယ်စဉ်းစားကြည့်တော့ trade ပေါင်း10ခုဇက်တိုက်ရှုံးတယ်တစ်ခါ loss ပြောလို့ရှိရင် 2% နဲ့ကျွန်တော်တို့သာမန် train လုပ်မထားတဲ့သူတယောက်ဘယ်လိုခံနိုင်မလဲနော်အဲ့လိုကြောင့် trading ဆိုတာတင်ယူလို့ရတယ်တင်ယူတဲ့အတိုင်းအနောက်ကနေလိုက်ပြီးတော့လုံနိုင်မယ်ဆိုလို့ရှိရင်လူတိုင်းဒီမှာအောင်မြင်တယ်နော်ပြဖြတ်လာအောင်အဲ့ trend follower တွေရဲ့ trade ကအဲ့လိုမျိုးတွေသူတို့ရဲ့ win rate ကအများကြီးမဟုတ်ဘူးသူတို့ရဲ့ win rate က 30% လောက်ပဲရှိတယ် trade ပေါင်းအခု100လုံးရင်အခု30လောက်ပဲမြတ်တာကျန်တဲ့အခု90လောက်ကသူတို့ရှုံးနေတယ်ဒါပေမဲ့ရှုံးတဲ့အခု90ကတစ်ခါရှုံးရင် 2% ဒါပေမဲ့နိုင်တဲ့အခု30တစ်ခါမြတ်လို့ရှိရင်ခုနပြသလို trend တွေအကုန်လုံးအဆုံးထိဆိုတာ capture လုပ်နိုင်တယ်trend follower တွေရဲ့ trading strategy မျိုးနော် The turtles were taught not to fixate on what they enter the market when they enter the market they were taught to worry about when to exit ဘယ်အချိန်မှာ market ထဲဝင်ခဲ့မိလိုက်လဲဆိုတဲ့ဟာမျိုးကိုစိတ်ထဲမှာထားမနေနဲ့ဘယ်အချိန်မှာထွက်ရမလဲဆိုတာသိဖို့ပိုအရေးကြီးတယ် Dennis kept bringing his teachings back to losses Dennis ကသူ့ရဲ့ teaching တွေကိုသူအမြဲတမ်းပြန်ပြောပြ back to losses The traders who is averse to losses is in the wrong business ဒါကိုရေးထားပါမှတ်ထားပါအရှုံးကိုလက်မခံနိုင်တဲ့သူတယောက်ကဒီစီးပွားရေးမလုပ်သင့်ဘူးနော်
currency trade is the professional online trading business ဒီလူတိုင်းအတွက်မဟုတ်ဘူးအဲ့လိုအရှုံးသေးသေးလေးတွေကိုလက်မခံနိုင်တဲ့သူတွေဟုတ်လားကိုယ့်ရဲ့ trade account တနေ့ fluctuate ဖြစ်နေတဲ့ဟာကိုလက်မခံနိုင်ဒီလိုကောင်မလုပ်တာအကောင်းဆုံး The secret လျှို့ဝှက်ချက်ကဘာလဲဆိုလို့ရှိရင် what he did with the wrong position အကယ်မှားခဲ့တယ်ဆိုလို့ရှိရင် stop loss ကိုအစတည်းကထားထိတာနဲ့ချက်ချင်းထွက် not with the right one managing the losing trades allowed traders to wait for the right ones ရှုံးတဲ့ trade တွေကိုကောင်းကောင်းစီမံခန့်ခွဲခြင်းသည်နောက်တစ်ချိန်မှာလာမဲ့ the right one to get winning trades တွေကိုရအောင် capture လုပ်စေနိုင်တယ် That is why the entry was only so important အဲ့ဒီအတွက်ကြောင့်ကျွန်တော် market ရဲ့ entry သည်အရေးကြီးတယ် What Dennis and Hacker were teaching was the exact opposite of Warren Buffett buying value Warren Buffett သိရမလားအခုရှိသေးတယ်နော်ဒီ video လုပ်နေတဲ့အချိန်นี้သူက investor ဆိုတာရေရှည် over the long run မှာတော့ invest လုပ်တယ်ဆိုကြပါကျွန်တော်Coca-Cola တို့ McDonald stock ကဒေါ်လာ60မှာ trade လုပ်နေတယ်ဆိုလို့ရှိရင်သူကဒေါ်လာ60 share အများကြီးဝယ်ထားဒါပေမဲ့အဲ့မှာဒေါ်လာ60ကနေဒေါ်လာ40ကျလို့ရှိရင် Warren Buffett ဆိုလို့ရှိရင်ဟာ this is an opportunity ဒါအခွင့်အရေးငါထောက်ဝယ်မယ်ဒေါ်လာ40ဒေါ်လာ20အထိကျသွားတယ်ဆိုဟာငါအများကြီးထောက်ဝယ်လို့ရတယ်ဆိုဘာလို့ဆိုတော့ investor ရေရှည် over the long နောက်9နှစ်10နှစ်မှာဒီ stock ဒီအရင်ကောင်းတယ်ရေရှည်မှာငါတို့အမြတ်ရနိုင်တယ်ဆိုတဲ့စိတ်နဲ့ရေရှည်ကိုမျှော်ကိုးပြီးတော့သူကဝယ်တာ investor trader ကအဲ့လိုမဟုတ်ဘူးဒေါ်လာ40မှာကျွန်တော်တို့ကshort term trader လို့ခေါ်တာပေါ့ရေရှည်ကိုကျွန်တော်တို့မကြည့်ဘူးကျွန်တော်တို့ဒီ trend တွေကို follow လုပ်တယ်ဒေါ်လာ40ကနေဒေါ်လာ30ပြည့်ကျွန်တော် stop loss ကိုထိပြီးကျွန်တော်တို့ market တွေကထွက်မယ်တခြားနောက်ထပ် market တစ်ခုပြောင်းအဲ့တော့ trader နဲ့ investor နဲ့မတူတေချာသိရင်တော့ကျွန်တော်ရေးထားစာအုပ်ရှိရယ် trade like a rock star ဆိုတာmessenger မှာလည်းတော့တောင်းဖတ်လို့ရတယ်website မှာလည်းရှိတယ်နော် If markets are moving lower that's a good thing နော်ဈေးတွေကျတယ်ဆိုလို့ရှိရင် it's a good thing ဘာလို့ကျွန်တော် sell လုပ်လို့ရတယ် Markets are moving up so it's a good thing no Eckhart and Dennis wanted the turtles to profit from both uptrend နေဈေးတက်နေတာပဲ profit ရမှာမဟုတ်ဘူး downtrend နေဈေးကျနေတာလည်း profit ရနိုင်ရမယ် C&D trading inspired a great deal of mystification but in reality they were a mass merchandiser who sold 90% of the products as loss leaders so they could make a gigantic profit on the remaining 10%နော် trade ပေါင်းအခုတရားလုံးအခု90ကရှုံးကျန်တဲ့10ခုကခုနရှုံးတဲ့ဟာတွေအပြင်ပြန် cover လုပ်ပြီးတော့ profit တွေပါရအောင်လုပ်နိုင်သေးတယ်နော် sometimes they had to wait a long time for good things to happen နော် trend တစ်ခုဝင်လိုက်ထွက်လိုက် trend တစ်ခုဝင်လိုက်ထွက်လိုက်10ခေါက်မှာ9ခေါက်လောက်ကဖြစ်နေဒါပေမဲ့နောက်ဆုံးတစ်ခေါက်ကခုနအရှိမရှုံးနေတဲ့9ခေါက်ကို surplus လုပ်ပြီးတော့နောက်ဆုံး profit ရခဲ့ most people လူတော်တော်များများက cannot စိတ်သူတို့အတွေးထဲမှာ cannot handle the weight အဲ့ဒီလိုမျိုးစောင့်ဆိုင်မှုဆိုလို့ရှိရင်လူတွေကဘာမရှိလဲ patience မရှိဘူးစိတ်ရှည်မှုမရှိဘူးအဲ့တော့ look at this logic from a media company perspective like Dennis and Eckhart movie producers and publishing executives know they will have losers a movie studio will fund 10 movies a book publisher will fund 10 books in both cases the producer and publishers often have no idea which one okay ဘာပြောလဲဆိုတော့ကျွန်တော်တို့ movie producer တယောက်အနေနဲ့ကြည့်အောင် movie ရုပ်ရှင်နော်ရုပ်ရှင် producer တယောက်အနေနဲ့သူရုပ်ရှင်ထုတ်လုပ်ဖို့လာပြောတယ် funding လုပ်ပေးရတယ်ရုပ်ရှင်တစ်ခုနှစ်ခုသုံးခု10ခုလောက်လုပ်ပေးရတယ်ပြီးတော့စာအုပ် publish လုပ်ပေးတဲ့သူအနေနဲ့ရောသူ့အနေနဲ့လည်းသူ့စီကိုစာအုပ် publish လုပ်တဲ့သူအနေနဲ့10ခုလောက်လုပ်ပေးရတယ်ဒါပေမဲ့အဲ့ဒီထဲမှာအောင်မြင်တဲ့ရုပ်ရှင်တွေအောင်မြင်တဲ့စာအုပ်တွေပါရင်လည်းပါမယ်မပါရင်လည်းမပါဘူးဒါပေမဲ့အဲ့10ခုထဲမှာတစ်ခုကအောင်မြင်သွားခဲ့သည်ရှိတော့အရှိမရှုံးခဲ့တဲ့9ခုကို surplus လုပ်ပြီးတော့အဲ့ဒီ movie director sorry အဲ့ movie producer ကဘာလုပ်မလဲနောက်ဆုံးတစ်ခုကနေပြီးတော့သူ့ profit တွေရှာပေးတယ်ထိုးလေးလည်းကောင်းမယ်စာအုပ်ထုတ်လုပ်တဲ့သူတွေလည်းအတူတူပဲဒီနေ့သူတို့စာအုပ်လာထုတ်လုပ်ခိုင်းတယ်စာအုပ်တွေစာမူတွေဖတ်ကြည့်တယ်အောင်မြင်နိုင်သလားမအောင်မြင်နိုင်သလားကြည့်တယ်အောင်မြင်နိုင်တဲ့10ခုကိုရွေးတယ်10ခုကိုသူတို့ publish လုပ်ပေးတယ်အဲ့ဒီထဲမှာတစ်ခုကအောင်မြင်သွားခဲ့တယ်ဆိုရင်ခုနအရှိမ publish လုပ်ခဲ့တဲ့ကျန်တဲ့9ခုလုံးကိုအရှုံးတွေအကုန်လုံးပြန် recover လုပ်ပြီးတော့နောက်ဆုံးအမြတ်တွေပါရတယ်အဲ့ဒါအဲ့ဒီ business နဲ့အတူတူပဲ media company perspective နဲ့အတူတူပဲလို့ပြောချင်တာနော်ကျွန်တော်တို့ trading လုပ်တဲ့သူတွေကဒါတွေနဲ့အတူတူပဲအဲ့တော့ win rate အရင်များကြမလို့နောက်ဆုံးကိုမြတ်တဲ့အရာကိုမှန်တဲ့အရာလေးနည်းနည်းလေးပဲလို့တယ်မှန်တဲ့အရာလေးကအခုတော့အရှိရရှုံးခဲ့တဲ့ဟာတွေအကုန်လုံးပြန် recover လုပ်ပြီးနောက်ဆုံး at the day profit ပါရအောင်ရှာပေးတယ်အဲ့ဒါကိုပြောထားတာဒီအထိ
No? The turtles were taught to think for themselves as publisher. Go. Movie producer, book publisher, and in it, no? Don't try to predict how long a trend either up or down will last. It is impossible. No? Trend ko abla chamale so predict မလုပ်ပါနဲ့တဲ့မဖြစ်နိုင်ဒီမှာပြထားတဲ့ဟာဘာလဲဆိုလို့ရှိရင်သူ example တစ်ခုပေးတယ်ကျွန်တော်တို့ဝယ်ရမယ့်အခြေအနေတစ်ခုရှိတယ်အဲ့ဒီအခြေအနေမှာကျွန်တော်မဝယ်မိလိုက်ဘူးအဲ့ဒီအခြေအနေကိုကျွန်တော်တို့လက်လွတ်ဆုံးရှုံးလိုက်ရတယ်ဆိုလို့ရှိရင်အဲ့ဒီမှာဈေးပြန်ကျလာတဲ့အချိန်ကိုစောင့်မနေနဲ့တဲ့အဲ့ဒါကိုပြောချင်တာဒီမှာwhile they wait for the cheap place to buy ထားပါတော့ဈေးကဒီနားမှာဝယ်ခဲ့ရမှာဒီနားမှာဝယ်ခဲ့ရမှာမဝယ်ဘဲနဲ့ကိုမနဲ့မိုးလေးလာကွန်ပျူတာဖွင့်လိုက်တဲ့အချိန်မှာဈေးကဒီနားကိုရောက်နေအဲ့ဒါဆိုရင်ဒီနားကိုဈေးပြန်ကျမှဝယ်မလားဒါမှမဟုတ်ဒီ trend ကို capture လုပ်ဖို့ဒီနားမှာကျွန်တော်နိုးတဲ့အချိန်မှာဝယ်မလားဈေးပြန်ကျတာကိုထိုင်စောင့်နေမယ်ဆိုလို့ရှိရင်ဒါကို miss ဖြစ်သွားနိုင်တယ်ကျွန်တော်ပြောသေးလားအဲ့တော့တရားနဲ့တရား trading strategy တော့မတူဘူးเนาะအခါကဘယ်လိုပြောထားလဲဒီလိုကျတာကိုပြန်စောင့်နေမယ်အစားကိုရောက်တဲ့နေရာကနေအရင်တော့ဒီလောက် profit ရပါအခုဒီလောက် profit ကိုရအောင်ယူပေါ့ဒီလိုမျိုးကိုသူကပြောတာ the turtles were not to wait for the retracement ဆိုတာဈေးပြန်ကျ retracement ကိုမစောင့်နဲ့เนาะ$8မှာမျိုးဝယ်ခဲ့ရမှာအခု$9ဖြစ်သွားပြီ$8မှာမျိုးဝယ်ခဲ့ရမှာအခု$9ဖြစ်သွားပြီ$8ပြန်ကျမယ်ဆိုတာမပြောနိုင်ဘူးမဖြစ်နိုင်ဘူးဖြစ်လည်းဖြစ်မဖြစ်လည်းမဖြစ်ဘူးဒါပေမဲ့ဒါကြီးကို opportunity ကို miss ဖြစ်သွားမှာဆိုတဲ့အတွက်ကြောင့်ဒါတော့အခက်တင်ပေးတဲ့အရာပေါ့နော်အခုဒီအရှိမပြောခဲ့တဲ့ဟာတွေအရန်တန်ဖိုးရှိပါတယ်နော်ဒီ video series ကိုလည်းအခုဒီ episode ကိုလည်းထပ်ကတည်းကပြန်ကြည့်လို့ရတယ် okay ဒါ technical term long ဆိုတာကျွန်တော်အကောင်းသိပြီဒါ buy နော် short ဆိုတာ sell volatility ဆိုတာဗာလဲဈေးအတက်အကျ particular time frame မှာတနာရီအတွင်းမှာဖြစ်တဲ့ volatility ဆိုလို့ရှိရင်သူ့ရဲ့ volatility ဘယ်လောက်ရှိလဲနော်သူအရှိမဘာနဲ့ပြထားလဲဈေးအတက်အကျသူ့ရဲ့ volatility ဘယ်လောက်ရှိမှာမလို့ကျွန်တော်တိုင်းဘာသာမှာပြန်တော့အရှိမပြောခဲ့လေ Microsoft က$50မှာ trade လုပ်နေတယ်သူ့ရဲ့ဒီနေ့တစ်ရက်အတွင်းမှာ45ကနေ50ထားပါတော့5အတွင်းမှာသွားနေတယ်ဆိုသူ့ရဲ့ volatility N ဒီဘယ်လောက်လဲ10ပေါ့ N ဒီ10 futures contract market order ဆိုတာအခုဈေးကွက်ထဲမှာဖြစ်ပေါ်နေတဲ့ဈေးတိုင်းအဝယ်ရောင်းလို့ဒါ market order stop order ဆိုတာရှိတယ် limit order ဆိုတာရှိသေးတယ်နော် limit order ဆိုတာရှိသေးတယ်နောက် moving average ဒါတွေကကျွန်တော်စာအုပ်ထဲမှာပါပါတယ်ကျွန်တော် trading လုပ်တဲ့ကျွန်တော် trade like a rock star ဆိုတဲ့စာအုပ်ထဲမှာပါတယ်နောက်ပြီးတော့ဒီ market order တွေ stop order ဒီနှစ်ခုပဲရှိတယ်နောက် limit order ဆိုတာရှိသေးတယ် limit order အဲ့ဒီအကြောင်းသိချင်လို့ရှိရင် YouTube မှာ video ရှိတယ်ခဏလေးပြဒီမှာ currency trade လုပ်တဲ့အခါမဖြစ်မနေသိတဲ့ order များဆိုတော့ဒီ video လေးကြည့်လို့ရတယ်နော်အမှ limit order ရှိတယ် stop order ရှိတယ် market order ရှိတယ်အဲ့ဒါတွေကိုဘယ်လို execute လုပ်ရမလဲဆိုတာလည်းကျွန်တော်ထည့်ပေးထားတယ်ဒီနေ့ကဒီလောက်ပဲနောက် chapter next video series မှာကျွန်တော်တို့တွေ့မယ်စိတ်ဝင်စားရဆိုလို့ရှိရင် yes လို့ရေးပေးခဲ့ပါYouTube channel လေးကိုလည်း subscribe လုပ်ပေးခဲ့ပါအားလုံးကျေးဇူးတင်ပါတယ်